အဲ့လိုပဲလားကျွန်တော်လည်းမျိုးမိတူကျွန်တော်ဒီနေ့ပြန်လာမှာခရစ်မှာဆရာပေးချီတချို့တော့မှာပဲဖြစ်ပါတယ်ဒါကြောင့် Facebook ဖြစ်ဖို့ဆရာလာကြရအာဟာခုကျွန်တော်တက်ခုတ်နေကြတက်ခုတ်တက်ခုတ်ကျူစားခုတ်နေတော့ခဲနဲ့နာပြီးတော့သူကတော့တက်ခုတ်လို့ပြီးရောနော်ဒီကောပြန်တယ်ဆိုတော့ crappy တိတားနေပါဒီ crappy တိတားဆိုတော့ဒုစားလေးကိုရတဲ့ပြီးတော့ပြီးတက်လေးလို့လာခဲ့ပြီးတော့စာလေးတူကိုစက်လေးလာစက်ပြီးတက်ဆိုရတယ်နော်ပြီးတက်ဆိုတော့အဲကွာပီတီဗီနော်ကွာပီတီဗီကြာတယ်ဒူစားတဲ့လူတွေဒူစားတဲ့လူဆိုတော့ကျွန်တော်ဆိုလို့တယ်ပချေပစ်တာကိုပြတော့ပြီဆိုတော့ဒီလိုနှစ်ခုဒီကိုပြတယ်ကိုကြားလေးလုပ်တယ်အဲ့ဒီကိုလည်းဆိုတော့နင်းနေတစ်ခုလုပ်တာလေဗျအဲ့တော့ club တွေကိုဖြစ်ဒီလို low up တော့အစားစံတွေတတ်ဆောင်ရအောင်နော်အစားစံဒီဆောင်ရအောင်ဘယ်ငွားတွေတက်တဲ့အားချင်းချင်းငွားတွေတက်တဲ့အဲ့တော့ချက်တွေလည်းတက်တယ်အာချက်တွေတက်တယ်ဒါတည်းကျွန်တော်ပြီးတော့တခြားနေရာတွေထီးထုတ်ဆိုနေလဲလောက်ပြီးတော့တခြားနေရာတွေထီးထုတ်တယ်နော်ဆိုတော့ထီးတော့တော့ဟိုရော်လေးတရားတွေးထည့်တယ်ကဒါဆိုအဲ့ဒီမှာလို့ဝေချိလက်မယ်ပေါ့နော်ဝေချိလက်မယ်မလေးကွာရောင်းဒီအေးရောင်းအောင်ကိုလာဖြစ်နေတယ်ကိုလာတော့မတက်တော့ဘူးနော်ညာကျောင်းကိုသင်ရတော့ဒီတော့မှာလည်းကိုရင်းကမှဘူးရတော့ဘူးစားကြတော့ဘူးစားမလို့လည်းဟမ်တော့တော့ဒီလိုလားတော့ဒီလိုလေးအားလုံးအားလုံးတင်ပါဆက်ချစ်နိုင်မလို့ကတော့ဆက်လို့တော့ပြတ်ထွက်လာအေးပါတော့အေးလို့မလားဟုတ်တယ်ဘယ်ကတော့လည်းတော့တယ်ဘယ်ရောက်လို့ဒီမှာအေးရရအေးကောင်းကောင်းပြောတဲ့အောင်ပါအတီရောရေကောင်းချင်တယ်အလိုလိုပြည့်ပြန်ချာရမယ်တွားရေကောင်းဆိုအဲ့လိုပင်မရှိရလားဒီလိုကိုတွေးတယ်ကိုရတယ်ဆိုတာတချို့ရောပြန်ရပြီပေါ့နော်ရောပြန်ရပြီဆိုတော့ပိတ္တပြန်လေပိတ္တလည်းကြောင့်ပိတ္တအဲဆိုတော့ပိတ္တလို့ပိတ္တလို့ဘာပဲတူချက်လေဟုတ်နော်ဒီလိုအစားတော်တော်ပိတ္တထားလေကခုလေအဲ့တော့ပူတတ်တဲ့ပြန်ဆက်ပြီးဆိုတော့မှတရားချစ်တီတရားလေးခူးရပါတော့ခူးရတယ်ဆိုတရားလေးပြန်ချက်ပြီးဆိုတော့ပြေးဆိုတော့ဘောနောဦးလေးတော့ခူးရ
ဒီလိုအဲ့ရလို့တိုးလူလက်တက်တယ်ပေါ့နော်တိုးလူလက်တက်တယ်ဘာကြည့်စီတာပါလေရတယ်ကြည့်လာပါတော့ဒီရတာရီအေးတော့မှာမယ်အတီတတီစာကြီးကြီးတွေဖိတ်ထားအောင်ပါအဲရှင်မတားတော့ဟာဟန်ကြတာကွာလက်ချက်ကဘာလို့ပေးလိုက်ဟာတူတူနေဒီမှာဆိုတော့ဒီတာလေးကြီးကြီးတော့ဒီတော့ဖိတ်ထားမယ်ဟန်ကြလိုက်တာအဲ့ဒါကဒီအေးတွေမှာဒီရောတော့ချက်ယူချင်းအပြည့်စပါပြီအဲ့ဒါသူချက်ယူချင်းပေါ့ကတိုးတက်အဲ့ဒါမာချီတူပြပါနော်မာချီအဲ့ဒီမှာဆိုခိုးရလေဘာမှအစီအတော့ခိုးလေးတူရတယ်ကျော်ပေါ်ပြန်တက်တယ်ပါနော်။အားကျော်ပြန်ရပြီ။အာဒီဘုထတ်တော့ရအောင်လေ။ဒီကျော်တက်တော့တက်တော့ဆိုတရားရရတော့အောင်။ကျော်ပေါ်ရ။ရုံ။ငါတို့တော့ငားနေတော့တက်တယ်ပါနော်။မင်းမရှိရတော့အမိုးရွာလေးပေါ့နော်တို့ချရတာလေဒီလိုမတူလဲချောင်းတော့ပါတယ်တော့တော့အားလေးတူတယ်ပေါ့နော်တို့အဲ့ရလို့လို့ရတော့အဲ့ရတုံးလို့ဆိုရာချင်းဆန်ဆုံးနေခါလေးလို့ကျလာတယ်။ဒါကမတ်တီချီတွေ့တော့မအောင်ချီတူပါတော့ဒီမှာစပါတာနဲ့တော့တက်လာမယ်။အဲတော့မတ်တီချီချီပြန်လာတယ်။ကိုကိုဖူအမိုင်းနေဆုံးမြတ်။ဘာလို့မဖြစ်လဲ။ဘာမှမရ။အဲ့ဒီအော်ဒီမော်တော်ရလေရှင်ကြီးပဲအာဒီလိုပေါ့ရှင်မော်တော်ရရှင်အောင်မော်တော်ရှင်အဲ့မော်တော်တော့ဘယ်လိုနော်အာအတီဗီရှင်ကြီးပဲအဲ့တိတိခေတ္တတော့ပြစီကိုပြန်ရပါတော့ဒီဟာအယုတ်လေးဟာဆက်ဆက်တည်နေကိုပြန်လာပြန်တယ်ဟာကြည့်ပဲကိုပြန်ခွင့်မယ်လို့ရှင်ဘာလို့ပြန်တက်ခွင့်ဟုတ်ပြီကျေတဲ့တာလေးပြောပါတယ်တွေ့တွေ့အာရုံလေးပြောပါတယ်ဟာတိဘယ်ဟုတ်ဒီနောက်ဘယ်လိုပြီးရောကြီးတော့ဆိုနောက်ပြီးတော့ပြန်တွေ့ကြမယ်အဲ့လိုပဲဘာပါ